အားလုံးမင်္ဂလာပါဒီနေ့မှာတော့မြတ်ကအရင်ဗီဒီယိုရင်းနဲ့မတူဘဲနဲ့တရေကျွတ်ပိတ်ရလေးမှာနွေ့နွေ့ထွေးထွေးမိသားစုတွေနဲ့အတူအလွယ်တကူလှုပ်ရှားလို့ရမယ့်ပီဇာလေးလုပ်ပြပေးမှာဖြစ်ပါတယ်အခုပြုလုပ်မဲ့ပီဇာလေးကို ALMW 25D model လေးနဲ့ပြုလုပ်ပြသွားမှာဖြစ်ပါတယ်ပထမဆုံးအနေနဲ့ ready made pizza base လေးပေါ်ကို mozzarella cheese လေးဖြူလိုက်ပါမယ်ရုပ်ဖအစိမ်းနဲ့ရုပ်ဖအနီကိုထပ်ထည့်လိုက်ပါမယ်။ဆော့စ်လေးကိုအပေါ်ကတင်ပြီး microwave oven ထဲကို9 မိနစ်လောက်ထည့်ပြီးတော့ bake လုပ်လိုက်ပါမယ်။ဒီပီဇာလေးမကြက်ခင်မှာမြက်က microwave oven လေးအကြောင်းကိုနည်းနည်းလောက်ပြောပြပါမယ်။ပထမဆုံးအနေနဲ့ဒီ oven အဖြူလေးကတော့ ALMW 20A model ဖြစ်ပြီး press control လေးနဲ့တာမန်ရိုးရှင်းတဲ့ဟင်းလျာတွေကိုတိုင်မာလေးနဲ့နှွေးပြီးတော့ချက်ပြုတ်လို့ရတဲ့အတွက်လူကြီးလူငယ်မရွေးအလွယ်တကူအသုံးပြုလို့ရပါတယ်။ဒီ oven အမဲလေးကိုတော့ ALMW 25D model လို့ခေါ်ပြီးတော့ digital control ကိုမှထူးခြားချက်လေးအနေနဲ့ကတော့သူ့မှာ gray system နဲ့ defrost system လေးပါပါတဲ့အပြင် system တိုင်းကိုတိုင်မာလေးနဲ့လိုအပ်သလိုချိန်ညှိပြီးသုံးလို့ရပါတယ်။အချက်ပြုတ်အကင်တွေကိုစိတ်ကြိုက်ချက်ပြုတ်လို့ရတဲ့အတွက်ခေတ်သစ်အင်ရှင်မတွေတိုင်းအတွက်တော့ရှိတဲ့အရာလေးဖြစ်ပါတယ်။ power အနေနဲ့အဖြူလေးကတော့900 watt အမဲလေးကတော့800 watt ဖြစ်ပါတယ်။ capacity မှာအဖြူလေးက20 လီတာအမဲလေးကတော့25 လီတာပါ။ input power မှာလည်းအဖြူလေးက1100 watt အမဲလေးက1280 watt ဆိုတော့ကိုယ့်အိမ်နဲ့အဆင်ပြေမှာကိုရွေးချယ်ပြီးသုံးလို့ရပါတယ်။ကဲခုဆိုရင်ရတာရှိတဲ့ပီဇာလေးလည်းရလာပါပြီ။ဝယ်ယူခြင်းနဲ့ဆိုရင်တော့ Alpha Store page ကနေမှာယူနိုင်သလိုဒီဆက်ရာကိုယ်စားလှယ် Alpha Electronic ဆိုင်ခွဲတွေမှာ Alpha Microwave Oven လေးကိုမင်းမြတ်ဝယ်ယူနိုင်ပါတယ်။